ရခိုင်တော်လှန်ရေး၏အမှောင်နှင့်အလင်းရခိုင်တပ်တော် AA မပေါ်ခင်ကကျွန်တော်တို့ရခိုင်ပြည်သူတွေရဲ့မျှော်လင့်ချက်ဟာ ALP ရခိုင်ပြည်လွတ်မြောက်ရေးတပ်မတော်အပေါ်မှာ80%လောက်ယုံကြည်မှုရှိခဲ့ပူပါတယ်။အဲ့ဒီအချိန်ကဗိုလ်ချုပ်ခိုင်မိုးနှင့်ဆိုတာရခိုင်ပြည်သူတွေရဲ့အားကိုးရာပါ။ဒါပေမဲ့အာဏာမက်မှုနဲ့တစ္ဆာဖောက်မှုကသမိုင်းကိုအမှောင်ချခဲ့ပါတယ်။စိုးမြတ်ရာဇာလင်းဟာခေါင်းဆောင်နေရာကိုမမောပြီးစစ်ကောင်စီနဲ့ပူးပေါင်းကဗိုလ်ချုပ်ခိုင်မိုးလင်းကိုဘင်္ဂလားနယ်စပ်မှာဖမ်းဆီးတပ်ဖြတ်ခဲ့ပါတယ်။ဒါဟာရခိုင်တော်လှန်ရေးရဲ့ရင်နာစရာအကောင်းဆုံးသမိုင်းစာမျက်နှာတစ်ခုပါပဲ။ဥက္ကဋ္ဌနေရာကိုယူပြီးတဲ့နောက်မှာတော့ ALP ဟာပြည်သူ့ဘက်တော်သားမဟုတ်တော့ပဲစစ်ကောင်စီနဲ့လက်ဝါးချင်းရိုက်ကငင်းချမ်းရေးစာချုပ်တွေချုပ်စစ်တွေကကားဆိုင်ကလိုင်စင်အခွင့်အရေးနောက်ကိုပဲလိုက်ခဲ့ကြပါပဲ။တော်လန်ရေးထက်ငွေကိုဦးစားပေးလိုက်တဲ့အခါပြည်သူတွေရဲ့ယုံကြည်မှုဟာလည်းတဖြည်းဖြည်းဆုပ်ယုပ်ပျောက်ကွယ်သွားခဲ့ရပါတယ်။အဲ့ဒီအချိန်တုန်းကဗိုလ်ချုပ်ထွန်းမြတ်နိုင်ဟာရခိုင်တပ်တော် AA ကိုမတိထောင်ရသေးပါဘူး။သူဟာတာမန်လူသားတယောက်အနေနဲ့ပဲ ALP ကိုစေတနာရှိထားပြီးအကြံပြုခဲ့ပါတယ်။တော်လန်ရေးလုံးမယ်ဆိုရင်တစိတ်တူပိုင်းနဲ့ဒီဇိုင်းမမတ်လို့ကြပါ။လွယ်တာတွေကိုနောက်ကနေဖြည့်ဆည်းပေးမယ်လို့သူကန့်လန့်ခဲ့ပူပါတယ်။ဒါပေမဲ့ငွေနဲ့အာဏာမတ်နေတဲ့ ALP ခေါင်းဆောင်တွေကသူ့စကားကိုဂရုမစိုက်ခဲ့ကြဘူး။အဲ့ဒီမှာတင်ဗိုလ်ချုပ်ထွန်းမြတ်နိုင်ဟာတီးလိုက်ပါတယ်။ငွေနောက်လိုက်တဲ့အဖွဲ့ဟာရခိုင်ပြည်ကိုဘယ်တော့မှမကယ်တင်နိုင်ဘူးဆိုတာပါပဲ။ဒါကြောင့်လေရခိုင်ပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးရခိုင်တပ်တော် AA ကိုအောက်ခြေကနေစတင်ထူထောင်ခဲ့ပါတယ်။ပြည်သူအကျိုးကိုပဲရှေ့တန်းတင်ခဲ့လို့ဒီနေ့မှာ AA ဟာတပြည်လုံးရတခဲနက်ထောက်ခံမှုကိုရရှိခဲ့တာဖြစ်ပါတယ်။ယနေ့အချိန်မှာတော့အဖြူနဲ့အမဲဟာကွဲပြားသွားပါပြီ။ဒီဇိုင်းမမတ်တော်လန်ခဲ့တဲ့ AA ဟာမြို့ပေါင်းများစွာကိုသိမ်းပိုက်နိုင်ခဲ့ပြီးအခုဆိုရင်ကြန့်ရှိနေတဲ့၃မြို့ကိုလည်းမကြခင်ရခိုင်ပြည်သူလက်ထက်အနှင်းတော်မှာပါ။တစ်ဖက်မှာတော့စစ်ကောင်စီရဲ့လက်အောက်ခံထစ်သွားတဲ့ ALP ဟာအင်အား300တောင်မရှိတော့ပဲစစ်တွေမြို့ထဲမှာပိတ်မိနေပါပြီ။ပြည်သူကိုဒုက္ခပေးလူနယ်တွေကိုပေါ်တာဆွဲနေတဲ့ ALP ရဲ့နှိကုံဟာအလွန်ပဲရုပ်ဆိုးလာပါတယ်။ဒီသမိုင်းကကျွန်တော်တို့ကိုသင်ခန်းစာပေးလိုက်တာကတော့ငွေနောက်ကိုလိုက်တဲ့အဖွဲ့ဟာဒုက္ခရောက်ပြီးပြည်သူမျက်နှာကိုကြည့်တဲ့အဖွဲ့ဟာအောင်မြင်မှုကိုပိုင်ဆိုင်ရတယ်ဆိုတာပါပဲ။ရခိုင်ပြည်ရဲ့အနာဂတ်ဟာဒီဇိုင်းမမတ်တော်လာနေတဲ့သူတွေရဲ့လက်ထဲမှာပဲရှိပါတယ်။